cái melody này tôi nên là gì Buddha Bata ni pega tôi nên là gì này có ba ni rồi tam hạt đó Garudhamma Kharone so vi do tam hạt đấy ayen tôi nên là sang xe này cái ora bedung ale mi la vi này giàu yen tôi nên là vi này sát de Garudhamma trong đó go ba thế vi do ora be me do cái khăn đá bắt đầu nhận bị ra đấy bộ cứ đi này tôi nên là vi này giàu là đó Garudhamma trong đi go thì mà thế vi do Buddha à họp vô be me Nengah rumah tencari temaria searoi ora searoi le sanya dunia tu di Garudhamma ne pada video ora pijat sini meno lebe ngro Pali thara dia la Garudhamma janggo be sini naiwe la bo ni ko pyo pe me di Garudhamma so de sakalong ne pada video Pali sabi mas Hindu yoma Garudhamma lo di lo beတွေ့ရတယ်ဒါကြရာတွေဖွင့်တာကြတော့Garudhamma di ပင်စသီလာနိ post ဒီGarudhamma di ပင်စသီလာနိအတူတူပါပဲဒီတော့ဘာဖြစ်လို့Garudhammaလို့ခေါ်ရတာလဲဘာဖြစ်လို့Garudhammaလို့ခေါ်ရတာလဲမေးခွန်းထုတ်စရာရှိတယ်Guru တိုင်းသူတိုင်းသားတွေရဲ့ကျင့်စဉ်တရားတွေကိုပေါ်ပြတဲ့နေရာမှာဒီအကြောင်းအရာ၅ပါးသီလပါလာတယ်။ဒါကြောင့်Guru တိုင်းမှာဖြစ်ပေါ်ခဲ့တဲ့ဇာလံကိုအကြောင်းပြုပြီးမှGarudhamma Guru တိုင်းသူတိုင်းသားတို့ရဲ့အမြဲထာဝရနိစ္စသီလခိုက်တာသီလအနေနဲ့ကျင့်ခံကျင့်ကြိုးကိုအားထုတ်ကြတဲ့အကျင့်မျိုးတစ်ခုဖြစ်လို့Garudhammaလို့ဒီအမည်နဲ့သုံးတယ်။ဘုရားလောင်းတော်ကြီးများသာသနာ့ဘာခါကာလမှာလေးပဲဒီ၅ပါးသီလကိုပဲအလေးကလူပြုပြီးတော့ကိုယ်တိုင်လေးကျင့်သုံးသူများတွေကိုလည်းပဲစောင့်တည်စေတယ်ဒါကြောင့်အလေးကလူပြုပြီးတော့သူတို့ကောင်းတဲ့အလေးကလူပြုစောင့်တည်ရသောကျင့်စဉ်တရားဖြစ်သည်ကြောင့်Garudhammaလို့ဒီလိုလေးပဲခေါ်ကြတယ်ဒါကြောင့်Garudhammaလို့ပဲဆိုGarudhammaလို့ပဲဆိုနှမျိုးလုံးမှန်တယ်ဒါလည်းဘုသူဒ္ဓအနေနဲ့မှတ်ထားဒီတော့၅ပါးသီလကိုGarudhammaနှမျိုးလားဆိုတော့မဟုတ်ဘူးကမ္ဘာလောကကြီးထဲမှာလူဖြစ်လာရင်နိစ္စသီလအနေနဲ့ကာယသီလအနေနဲ့စောင့်တည်အပ်သည့်အတွက်ကြောင့်အမြဲတမ်းခါဝပစိုးပေါ်မှာလုံခြုံစွာစောင့်တည်အပ်တဲ့သီလတစ်မျိုးဖြစ်သည့်အတွက်ကြောင့်Garudhammaလို့မခေါ်ရှင်ရင်ပါတယ်ကာယနိစ္စသီလလို့လည်းခေါ်တယ်ကာယသီလလို့လည်းခေါ်တယ်သူများအသက်ကိုတိုက်ရှင်မှာချောင်ရှင်ရမယ်စသောဒီ၅ပါးသီလသည်စာရိတ္တသီလနဲ့ဝါရိတ္တသီလမှာဆိုရင်ဒီအမှုကိုလွန်ကျူးခြင်းမှာရှောင်ခြင်းမကျင်ဘူးဆိုရက်ငရဲတရိစ္ဆာန်ပိတ္တသူတွေပေဘူးမိဒုက္ခတိတို့ကြာရောက်တတ်တယ်ဒါကြောင့်ဒီအမှုတွေမှန်သမျှကိုမပြုတ်လို့ရလို့ဘုရားရှင်လည်းတားမြစ်ထားတယ်ဒါကြောင့်သူ့ကိုပါလဲဝါရိတ္တသီလလို့ဒီလိုလေးပဲဝိသုဒ္ဓိမေတ္တာဖွင့်ထားတယ်ဒါကြောင့်ဝါရိတ္တသီလလို့ပဲဆိုGarudhammaသီလလို့ပဲဆိုGarudhammaသီလလို့ပဲပြောနိစ္စသီလလို့ပဲပြောကာယသီလလို့ပဲပြောအမည်မျိုးပဲလို့ပဲသုံးတော့နောက်ဆုံးဗျမ္မစရိယသီလလို့ပဲပြောဒီ၅ပါးသီလကိုပဲပြောတာဒါအမည်ထူးအနေနဲ့မင်းတို့ပါဠိထာရတရားထဲမှာလာတဲ့ဘုသူသားလေးတွေပြောရှင်လို့ဒီတော့အကြောင်းအရာဇာလံလေးနဲ့နေလောက်ပြန်ပြီးကြည့်ရအောင်မြတ်စွာဘုရားလောင်းဘုရားမပြင်းပြီပေါ့ကွာအလောင်းတို့ဘဝတုန်းကဒီရတဲ့အိန္ဒိယနိုင်ငံနယူးဒေလီဘုရားပွင့်တဲ့အရှင်တော်ကဆိုGuruတိုင်းလို့လေးပဲခေါ်တာပေါ့ကွာတိုင်းကြီး20တိုင်းဖြစ်မှာGuruတိုင်းဆိုတာပုံဘုတ်တဲ့Guruသက်ကကောသလမကရာတိဝီဆိုတဲ့မင်းတို့ကြက်ထားတဲ့အပိနိုင်ထဲမှာတိုင်းကြီး20တိုင်းပါတယ်အဲ့ဒီထဲမှာGuruတိုင်းဆိုတာဒီ၅ပါးသီလအကြောင်းဟောခဲ့တဲ့ဖြစ်ဖို့ခဲ့တဲ့ဇာလံတွေပဲเนาะအဲ့ဒီGuruတိုင်းနဲ့ပတ်သက်ပြီးတော့ဘုရားဖြစ်တဲ့အခါမှာပြန်ပြီးတော့Garudhammaဇတ်တူကိုဟောတဲ့အဲ့ဒီဟောတဲ့အကြောင်းအရာထဲမှာပြန်ပြီးတော့ကြည့်လိုက်နော်Guruတိုင်းနဲ့စက်နေတဲ့ဒီဘက်ကကလင်္ကာတိုင်းဆိုတာရှိတယ်ကာလင်္ကာနှမျိုးခေါ်ကြတယ်ကွာဒီကရသ
အဲဒီကလည်းငါတိုင်းလို့ပဲပြောကာလည်းငါတိုင်းလို့ပြောအဲဒီကုရုတိုင်းနဲ့တစ်စိုက်တည်းရှိတဲ့တိုင်းတိုင်းလို့ဒီလိုအောင်မေးလိုက်အဲဒီကုရုတိုင်းမှာတို့ရဲ့ဖရာအလောင်းကအိန္ဒပိုက်ထံမျိုးမှာယုံစိုက်ပြီးတော့ပေါ့ကွာထီနံစိုက်ပြီးတော့တိုင်းပြည်ကိုအုပ်ချုပ်တယ်တိုင်းပြည်ကိုအုပ်ချုပ်တဲ့နေရာမှာအုပ်ချုပ်တဲ့ပုဂ္ဂိုလ်ဆိုတော့ဓမ္မရုစီဓမ္မကိုနှိမ့်သက်ရတယ်ပဝေနီသူစရိတာဓမ္မေရောစီတီဓမ္မရုစီဆိုတဲ့အတိုင်းပါပဲရှေးကသူတော်ကောင်းကြီးများကျင့်သုံးခဲ့တဲ့တကယ်ကိုလမ်းဆိုင်တွေကိုလည်းပဲသူလိုက်နာတယ်ပြီးမှ၅ပါးသီလကိုလည်းခါဝပစောမှာလုံရှင်စွာစောင့်သိနေဥပုသ်နေ့ဒီမှာဥပုသ်သီလစောင့်သိနေအဲ့ဒီဓမ္မရုစီတရားကိုနှိမ့်ချိတ်တဲ့ဘယင်တစ်ပါးအနေနဲ့ကျင့်သုံးသလိုပဲတန်သူပြည်သားတွေကိုလည်းအသိဉာဏ်ပေးပြီးတော့၅ပါးသီလကိုခါဝပစောမှာလုံရှင်စွာစောင့်တည်ဖို့ဒီ၅ပါးသီလလုံရှင်မှသာလျင်မိမိတို့ရဲ့တိုင်းပြည်မှာညီချမ်းရဲ့စိတ်မှန်ကိုရမယ်။ကတ်ကြီး၃ပါးကိုကျော်လွှားနိုင်မယ်။အဲ့ဒီအကြောင်းကျိုးကိုပြသပြီးမှ၅ပါးသီလကိုသူတို့လုံခြုံစွာစောင့်တည်ခိုင်းတယ်။၅ပါးသီလဆုပ်ယုပ်ပျက်စီးလို့ရှိရဲ့တိုင်းပြည်မှာခိုးမှုတွေပေါ်ပေါက်လာသည့်အတွက်ကြောင့်ဟုတ်လားစီးပွားဥစ္စာတွေပျက်စီးလာမယ်။ပါဏာတိပါဒသူများတဲ့ကိုတိုက်ခြင်းသီလတိုက်ခါဖို့ကြိုးပေါက်လာရဲ့တယောက်နဲ့တယောက်ရန်ဖြစ်ခြင်းလက်နဲ့ဘေးဒဏ်ရှားပွေပြီးတော့တယောက်နဲ့တိုက်ပြန်ခြင်းတိုက်တန်တရာကတ်တွေဖြစ်ပေါ်လာမယ်ပေါ့အာရိနနာတိုက်ခါဖို့ကြိုးပေါက်လို့ရှိရဲ့တိုင်းပြည်မှာဘာဖြစ်တော့မှာတော့အစာရေစာငတ်ဘွားခေါင်းပါရှင်ဒါမျိုးပေါ့အုပ်ချုပ်တဲ့လူဒန်းစားတွေရောတိုင်းသူပြည်သားတွေရောခိုးစောနေကြမယ်ဆိုရင်တိုင်းပြည်ရဲ့တယံဘာသာဒဗန္ဒာတွေဟာလေအကုန်လုံးဆုံးရှုံးပျက်စီးမယ်လူတိုင်းမျှမျှတတစာရေးတောက်ရည်နေထိုင်ရည်ဆင်ပြေဖို့ဆိုတာလည်းမဖြစ်နိုင်ဘူးပြီးမှကာမေတုမိစ္ဆာစရာသိက္ခာဘုရားကျိုးပေါက်မယ်မုဒ္ဒဝါဒသိက္ခာဘုရားကျိုးပေါက်မယ်သုရပါဏသိက္ခာဘုရားပဲကျိုးပေါက်မယ်ဆိုရင်လည်းပျက်စီးကြမယ်ဆိုရင်လည်းပဲမိမိတို့ရဲ့တန့်ပြင်မှာရောဂန္တရာကတ်တွေဆက်ရောက်လာမယ်ဒါတွေကလည်းဇတ်တူတွေနဲ့အကုန်လုံးဖယားလောင်းကုရုတိုင်းကိုအုပ်ချုပ်တဲ့အရှင်ကဟောပြထားတယ်ဟောပြတာတော့တိုင်းသူပြည်သားတွေကိုအသိဉာဏ်ပေးပြီးတော့အုပ်ချုပ်သည့်အတွက်ကြောင့်ငါးပါးသီလကိုပဲလည်းရာဇသဓမ္မတဥပဒေတရားအနေနဲ့လိုက်နိုင်ရမယ်ဆိုပြီးတော့စေတို့တီးပြီးတော့တိုင်းသူပြည်သားကိုအသိပေးထားတယ်။ဒါကြောင့်ကုရုတိုင်းသူတိုင်းသားတွေဟာရှင်ပြန်ကစပြီးတော့နောက်ဆုံးပြည့်တစားမှာတိုင်အောင်ပေါ့ကွာနော်ငါးပါးသီလကိုခါဝပစောပမှာလုံချုံစာစောင်းနေတယ်ပြည့်တစားမှာဆိုတာမင်းတို့သူ့ခေသူ့ခါကအမတန်ကုန်ကြက်တွေရှိတယ်တို့နိုင်ငံမှာပြည့်တစားမှာဆိုတော့အမတန်အယုတ်ဆိုးတာပေါ့ကွာမတူဘူးဆိုတာကိုလည်းသိဖို့လိုတယ်နော်ဒါစာပေလေးချင်းတခါတရံကြပြောတဲ့စကားလုံးကဂမ္မဒေါသအသင်းမှာဆိုလို့ပြည့်တစားမှာဆိုတဲ့စကားလုံးကိုမင်းတို့ခိတ်သုံးဝါဒစကားလုံးနဲ့ငါမပြောရဘူးမင်းတို့သိပြီးဖြစ်လို့နော်အဲ့ဒီလိုအသိဉာဏ်၅ပါးသီလရဲ့အကျိုးအပြည့်တွေကိုပြပြီးတော့တိုင်းပြည်ကိုအုပ်ချုပ်တဲ့အခါမှာကုရုတိုင်းမှာယာတိဥရုတွေသိမှန်တယ်တယောက်နဲ့တယောက်ပါဏာတိပါဒသိက္ခာဘောလုံချုံစွာစောက်တည်ကိုစီစောက်တည်ထားတဲ့ဒီအတွက်ကြောင့်တယောက်နဲ့တယောက်ဘာပြသနာမှခိုက်ရမှာဖြစ်ဘူးကိုရှင်းစာတရားရှိလာကြတယ်။အော်ငါ့ကိုသူများပိုက်သူများကိုသူ့ကိုပိုက်ရသူမနှိမ့်တဲ့တယ်ငါ့ကိုပိုက်ရင်ငါမနှိမ့်တဲ့ဘူးအပြာရမှာကိုရှင်းစာတရားကိုပြည့်စည်ဥစ္စာကိုသူများခိုးရင်မကြိုက်သလိုသူများပြည့်စည်ဥစ္စာကိုကသွားပြီးခိုးရင်လည်းပဲမကြိုက်ဘူးကိုကတိုင်းပြည်ဥစ္စာခိုးရင်တိုင်းသူပြည်သားမနှိမ့်တဲ့တယ်ကိုဥစ္စာခိုးလေကိုကနှိမ့်တဲ့မှာမဟုတ်ဘူးဒါမျိုးတွေပေါ့ကွာကာမေတုမိစ္ဆာနာစရိတ္တပါကာမဂုဏ်နဲ့မှားမှားယွင်ကျင်သူများသားသမီးကိုစိုးကားမယ်ကျူးလွန်မယ်ဆိုရင်အဲ့ဒီမိဘတွေကညီကိုမောင်နှမတွေကမကြိုက်သလိုပဲကိုယ့်ရဲ့သားသမီးတို့ကိုကျူးလွန်ရင်လည်းပဲကိုမကြိုက်ဘူးအရာရာမှာကိုရှင်းစာတရားတရားနဲ့တရားပြည့်စည်စေရသောလိမ်ညာပြောဆိုမှုဟောလေးပဲလူတိုင်းဘယ်သူမှမကြိုက်ဘူးအလိမ်ခံရရင်ဒါလည်းပဲသူများကိုမကြိုက်သလိုငါလည်းပဲလိမ်ရင်မကြိုက်ဘူးဒါမျိုးကိုရှင်းစာတရားတွေသုဒ္ဓဘာနာသိက္ခာပုကြတဲ့အခါမှာမူရည်တေစာတောက်စားတဲ့ပုဂ္ဂိုလ်တွေကယိုသေးတဲ့နေရာမှာကာရဝတရားစတာသူမှမရှိတဲ့ဘူးကာရဝနိဝါဒမင်္ဂလာပြည့်စည်နေတဲ့အမတန်ဆက်ဆုပ်ရွံ့စရာကောင်းတဲ့ကြံ့စင်တစ်မျိုးပဲဆိုပြီးသုဒ္ဓဘာနာသိက္ခာပုရဲ့အကျိုးပြည့်ကိုလည်းသူတို့သိကြပြီးတော့ကြောင့်တိုင်းပြည်ကိုသိဉာဏ်နဲ့ပေးပြီးတော့အုပ်ချုပ်တဲ့အခါမှာသူတို့ကုရုတိုင်းမှာလူတိုင်းငါးပါးသီလခါဝဘဆောမှာလုံချုံသာစောက်တည်သည့်အတွက်ကြောင့်ပါဏာတိပါဒသိက္ခာဘောလုံချုံသည့်အတွက်ကြောင့်တတ်ထန္တရာကတ်ဆိုတာဘယ်တော့မှမဖြစ်ဘူးကုရုတိုင်းမှာအာရိဏရာသိက္ခာဘောကိုလုံချုံသာစောက်တည်လိုက်ကြသည့်အတွက်ကြောင့်
တိုင်းပြည်မှာဒုဗ္ဗေခန္ဓရာကဘယ်တော့မှမဖြစ်ဘူး။ဘာကြောင့်လဲကဘာကြီးကဒီကဘာမှာရောက်ရှိလာကြတော့လူသားတွေရဲ့စာရေးတော်ရေးနေထိုင်ရေးအတွက်အကုန်လုံးကိုတဘာဝကပေးထားတယ်။လူတွေကဒီအရဏနာတိုက်ခါပေါ်မဆောက်တည်လို့သာလျှင်ခိုးလို့ရခွင့်ရှိရင်ခိုးကြတာပဲ။အဲ့ဒီလိုအကျင့်ဆိုးတဲ့အရဏနာတိုက်ကကျိုးဖောက်တည်လို့ကြောင့်လူတွေဟာဒုဗ္ဗေခန္ဓရာကတ်တယ်နော်။ဆက်ရောက်လာတယ်ငါ့ဘခေါင်းပါတယ်ပေးတယ်ဒါမျိုးတွေပေါ့။အဲ့တော့လို့အဲ့ဒီလိုပဲငါးပါးသီလကိုအသိဉာဏ်နဲ့ရှင်ပြီးတော့စောင့်တည်ထားရသည်လားသူတို့ကုရုတိုင်းမှာယာတိဥရုကလည်းအမှန်တမ်းမှန်တယ်စိတ်ပြိုလိုက်တဲ့အသိဉာဏ်တွေကလည်းတကယ်ကိုအယတာဩဇာတွေနဲ့ပြည့်စုံတယ်စတော့လိုက်တဲ့အခါစိတ်တောင်မဖြစ်ဘူးအစာသည်ပဲစေသည်ပဲနဲ့အစာဖြစ်သည်တို့ကြောင့်ကုရုတိုင်းသူတိုင်းသားတွေဟာသူတို့တက်တန်ကုမ္မတန်နဲ့သေယုံထုံးစွာရှိကြတယ်တိုင်းပြည်မှာဘာတကူမှညှင်းချမ်းရေးဆိုတာမရှိမရစားမရှိဘူးနေရာတိုင်းမှာညှင်းချမ်းရတယ်အိမ်တိုင်းဝန်တကားတွေခတ်เสียမလို့ဘူးမြေသီဝတယောက်နဲ့တယောက်ခိုးစားတဲ့အကျင့်မရှိသည့်အတွက်ကြောင့်အိမ်တိုင်းတကားဖွင့်ပြီးတော့နေထိုင်ကြတယ်။သားပြောသမီးပြောတွေရှိချင်းကြောင့်လည်းပဲဘာမှစိုးရင်စရာမရှိဘူး။ကာမေတုမိစ္ဆရာတိုက်ခါပေါ်လုံချုံသာဆောက်တည်ကြတယ်။အဲ့ဒီလောက်ဒီပါယာဝပြုတ်နေတဲ့ကုရုတိုင်းမြအနီးနားမှာရှိနေတဲ့ကလန်ကတိုင်းကတော့ဒီကျင့်စဉ်တရားတွေကိုဘယ်လိုကျင့်ရမလဲဆိုတာသူတို့မှအသိဉာဏ်မရှိသေးဘူး။မရှိတော့တဘာဝကဲဆိုကြီးတွေကြာရောက်လာတယ်ကွာမိုးခေါင်ရေရှားအတိနန်းနဲ့စိတ်ပြလို့မရတော့ဒုဗ္ဗေခန္ဓရာကစိုက်လာတယ်ဒုဗ္ဗေခန္ဓရာကစိုက်လာတော့အစားအသောက်မပြည့်စုံလို့နေဆင်းရဲမွေးတဲ့ပုဂ္ဂိုလ်တွေကရတဲ့နေရာခိုးဆိုးတိုက်ခိုက်တော့ဘာဖြစ်တော့တယောက်နဲ့တယောက်ပြဿနာဖြစ်သတ္တန္တရာကတ်ကြီးပြီးမှတခါရောဂန္တရာကတ်ကြီးဆက်ရောက်လာကတ်ကြီးသုံးပါဆက်ရောက်လာဒီတော့သူတို့စဉ်းစားကြတယ်ဟိုဘက်ကကုရုတိုင်းမှာမိုးလေဝသလေးမှန်တယ်အစစရလူတွေဟာညှိချမ်းရရတယ်ဘာပြဿနာမှမရှိငါတို့ဘက်ကတော့မိုးလေဝသလေးမမှန်ပြဿနာပါလေအဓိကဒီမိုးလေဝသမမှန်တဲ့ရာသီဥတုဆိုတဲ့မှန်ကန်ဖို့အတွက်ဘယ်လိုလုပ်ရမှာလဲကုရုတိုင်းမှာဟာလားအင်စနဝန္ဒဆိုတဲ့စံဖြူတော်ကြီးရှိတယ်ဘယဲအသုံးတော့စံဖြူတော်ဒီစံဖြူတော်ကြောင့်ဖြစ်လိမ့်မယ်ငါတို့နိုင်ငံမှာမရှိဘူးဆိုပြီးတော့ကုရုတိုင်းအုပ်ချုပ်နေတဲ့ဘုရားလောင်းထံသွားပြီးတော့ဒီဘက်ကကလင်ကတိုင်းသူတိုင်းသားအုပ်ချုပ်တဲ့ပုဂ္ဂိုလ်တွေကအမတ်ကြီးတွေဆေလွှတ်ပြီးတော့ရွှေပေးလိုက်တယ်ပေါ့ကွာဝေခိုင်းတယ်ဝေခိုင်းပေမဲ့ဟိုကဘုရားလောင်းကသူတို့ဒုက္ခရောက်လို့လာပြီးတော့စံပြူတော်သူတို့ယုံကြည်ရှင်းနေလာတောင်းရင်ငါကလည်းပဲဒီရွှေတွေကိုမယူပါဘူးသူတို့ကမေတ္တာလက်ဆောင်အနေနဲ့ပဲငါဒါနပါရမီဖြည့်လိုက်ပြီဆိုစံပြူတော်ကိုဒီတိုင်းပေးလိုက်တယ်အဲဒါမှလည်းဆန်ရောက်သွားပေမဲ့ကလင်္ကာတိုင်းမှာမိုးရွာလာဆိုမရွာဘူးမိုးခေါင်မြေခေါင်စိတ်ပြိုလို့မရဘူးဒီတော့လူတွေသဘောကျပေါက်ကြတယ်မိုးရွာခြင်းမရွာခြင်းနဲ့ဒီစံဖြူနဲ့ဘာမှမဆိုင်ပါလားတကယ်တော့ကုရုတန်းသူတန်းသားတို့ရဲ့ကျင့်စဉ်တရားတွေသားလည်းရဲ့မိုးရွာခြင်းမရွာခြင်းနဲ့ဆိုင်တယ်လို့သဘောပေါက်ကြတယ်ဒါကြောင့်ဘယင်ကြီးကသူကိုယ်တိုင်သီလတွေစောင့်တည်ခိုင်းကြည့်တယ်ဥပုသ်သီလတွေစောင့်တည်တယ်ဒါပေမဲ့သူတယောက်တွေစောင့်တည်ုံနဲ့လည်းပဲသူတို့ကလည်းငါတိုင်းမှာမိုးလေဝသမမှန်ဘူးမမှန်တော့ကုရုတိုင်းသူတိုင်းသားတို့ရဲ့ကျင့်စဉ်တရားတွေဟာဘာတွေလဲဆိုတာကိုလည်းပဲသိရှင်လို့ရွှေပေးလွှာတွေရွှေပြောက်ပေးပြီးတော့အဲ့ဒီကဒီသူတို့ရဲ့ကျင့်စဉ်နဲ့ပတ်သက်ပြီးတော့အောက်ကမြောင်ကျင့်နေတဲ့ပုဂ္ဂိုလ်ထုတွေဓမ္မတဦးစီဘာတွေကျင့်လဲဆိုတာကိုအကုန်လုံးမှတ်တမ်းယူခိုင်းတယ်ရေးခိုင်းတော့ဟောကဘယံဖရာလောင်းကနေပြီးတော့မှတ်တမ်းပေါ်ရေးတဲ့အခါလေဒီ၅ပါးသီလကိုပဲပေးလိုက်တယ်ပါဠိလိုဆိုတဲ့တိပါဏောနာဟန္တဘောသူများတဲ့ဘယ်တော့မှမတတ်ဖို့ဒါလေးစေကံဥပဒေတစ်ချက်နေအရိဏနာရတပံသူများဥစ္စာကိုပုဂ္ဂလိကဖြစ်စေအဖွဲ့အစည်းအနေနဲ့ပိုင်ဆိုင်ထားတဲ့ပစ္စည်းဖြစ်စေတိုင်းပြည်ရဲ့ပန္တာဖြစ်စေဘယ်တော့မှမင်းတို့မခိုးကြနဲ့ဒါမျိုးပေါ့သုံးကာမေတုမိစ္ဆာနာစရိတပကာမုံတို့နဲ့မှားမှားယွန်းယွန်းသူတော်ဘာသာမျိုးကိုစိုးကားခြင်းစသောကာမေတုမိစ္ဆာစရာကံကိုမင်းတို့ဝေဝေကရှောင်ကြလေးမုသာနာပဏိတပဒီမှာပရဏဥပါလက္ခဏာအနေနဲ့ပြီးတယ်တဦးနဲ့တူတယောက်နဲ့တယောက်မဟုတ်မမှန်လင်ညာပြောဆိုမှုကံကြပါစေညီညွတ်မှုကိုပြည့်ပြစေတတ်သောပိတုနာဝါစာငွေသက်ပါသောစကားမျိုးကိုလည်းမပြောဆိုကြနဲ့ယုံရင်ကြံ့ကြုတ်တဲ့ဘုဒ္ဓဝါစာငွေသက်ပါသောစကားမျိုးကိုလည်းမပြောဆိုကြနဲ့တမ္ပပလာပဆိုတဲ့စပသိစပြင်းကဲ့သို့အနိတ္တာရမရှိအကျိုးမရှိတဲ့စကားမျိုးကိုလည်းမပြောဆိုကြနဲ့ဆိုပြီးတော့မုတာနာပဏိတ္တပါဆိုတဲ့ဒီပရဏဥပလက္ခဏာနီးဖြင့်လေးပဲစကလုံးတစ်လုံးအင်္ဂါတစ်ပါးနဲ့မှားတယ်လေးမိစ္ဆာနပါတ္တမှာပဂရိစိတ်ကိုပ
gri se kendo yu tua se da do mu ye se mya aya de sa mya ko ta thong chen ma le be men do tan ji ga chong chin ya ya me di nga shen ne piet song hong ngaro nainga tu nainga da de chin chan ju a rau ne ja di twa jaw do si ma di lo yin chan ye sai man ko ya shi ne de ta ba wa ya de lu de man kan de pha ya lan ku ru tai au shou ne de bayan ji ga di ha de nga shet ye pe lai de now in shi men da than twa de in shi men da sta de shin ananda long ba be no in shi men da than twa le be di dan pe lai de now bayan ye me ro ko twa bi do than twa bi do di ta ya wa bi ho yin chan ta ya ho mo le wa da man kan ho sa di phin di cen sanတရားတွေသွားတောင်းတဲ့အခါလေမိခင်ကြီးကလေဒီ၅ပါးပဲသူတို့မှန်တာကတော့တူနဲ့တူကျင့်စဉ်တရားတွေကတူရှင်းမှတူမယ်မတူရင်လည်းပဲအကုန်လုံးအကောင်းမှသမျှကျင့်မယ်ဆိုပြီးတော့ဒါပဲမဲ့ဘယင်ကပေးလိုက်တာလေဒီ၅ချက်၅ပါးသီလမိခင်ကြီးကပေးလိုက်တာလေဒီ၅ချက်အင်းရှင်မင်းသားကပေးလိုက်တာလေဒီ၅ချက်နောက်ကျန်တဲ့ပရောဟိတ်ပုံနာကြီးတွေဟာလားသူတို့ကလည်းပဲဒီ၅ချက်ကိုပဲ၅ပါးသီလကိုပဲသူတို့ရွှေပေးထားမှရေးပေးလိုက်တယ်အသီးသီးနောက်ဆုံးတော့မြေတိုင်းစရေအတိုင်းပြည်မှာဟာလားတခုနဲ့တခုမြေရတိုင်းပြီးတော့ဆိုရင်အမှန်ခိုးလို့ကောင်းတဲ့ယာထုကိုယူထားတဲ့ပုဂ္ဂိုလ်ကလည်းပဲညစ်ပိုက်တဲ့စိတ်ဓာတ်မျိုးနဲ့ဟာလားမတော်မတရားမြေတိုင်းပြီးတော့မလုပ်ဘူးသူကလည်းပဲဒီပေးလိုက်တဲ့အခါမှာသူကျင့်စဉ်တရားကဒီ၅ပါးသီလပါစသည်ပဲနောက်ဆုံးပြည့်စုံမှတိုင်အောင်ဖို့ကွာနော်အကောင်လုံးစိတ်တူကိုသူတို့မှတ်တမ်းယူတယ်ပေါ့ယူတဲ့အခါမှာအလုံးပေးလိုက်တာကတစ်ပါဏောနာဟန္တပေါ့နဲ့အာရိဏနာအဒတ္တပါ၃ကာမေသူမိစ္ဆာနာစတ္တပါ၄မုသနာပဏိတ္တပါ၅မိစ္ဆာနာပါဒပံဒီ၅ချက်ဒီကုရုတန်သူတိုင်သာအာလုံးဘယင်္ဂစပြည့်စုံမှတိုင်အောင်ကျင့်သုံးနေကြတဲ့ကျင့်စဉ်တရားပါဒီကျင့်စဉ်တရားကိုခါဝပစုံမှာလုံချုံစွာစောက်တည်ထားတဲ့ကျင့်သုံးနေကြသည့်အတွက်ကြောင့်ကုရုတိုင်းမှာမောခေါင်ရေရှားတဝေခန္ဓရာကဆိုရီလည်းနေပေကြောင့်သိကြပြည့်စည်တဲ့တထန္ဓရာကဆိုရီအနာယောဂဝေဒနာနှိမ့်ဆက်လို့တက်တတ်မကုန်ပေနဲ့သေရတဲ့ရောဂန္ဓရာကဆိုရီပေတော့မှမဖြစ်ဘူးကြိုက်ကြည့်သုံးပါးကိုလေဒါနဲ့ကြိုးထွားနိုင်တယ်နော်အဲ့ဓာတွေကိုအားလုံးရေးပေးလိုက်တယ်။အဲအဲ့ဒီဟာအတိုင်းပဲမင်းတို့ကြင်ကြံကြိုးကိုအားထုတ်ကြည့်ဆိုပြီးကလင်္ကာတိုင်းကအမတ်ကြီးတွေကအဲ့ဒါတွေကူးပြီးယူသွားတကယ်လက်တွေ့ကြင်ကြံကြိုးကိုအားထုတ်တဲ့အရှင်ကြမှာကလင်္ကာတိုင်းမှာမိုးတွေပါတယ်ရွာရှာတယ်နော်အဲ့တော့အဲ့ဒီမိုးတွင်အရှင်ခါကာလမှာဖြစ်ပေါ်လာသည့်အတွက်ကြောင့်ဒီတောသနလအရှင်ခါကာလမှာဖြစ်ပေါ်လာတဲ့ပြဿနာမျိုးဖြစ်သည့်အတွက်ကြောင့်ဒီကျင့်စဉ်တရားတွေနဲ့ပတ်သက်ပြီးတော့တောသနလကိုပဲအဓိကထားပြီးတော့ဂရုဓမ္မ၅ပါးသီလအခါတော်နေဆိုပြီးတော့ဒီလိုသတ်မှတ်လာတာတရားဓမ္မတွေကမေးလာလို့ရှိရင်မင်းတို့အဲ့ဒီလိုထောက်ထားနဲ့ပြောရမယ်ဒါကြောင့်မြတ်စွာဘုရားဖယားဖြစ်တဲ့အရှင်ခါကာလမှာပြန်ပြီးတော့ဟောတယ်ငါဖယားပါမန်ဘယံဖြစ်တဲ့အရှင်ခါကာလတုန်းကတော့၅ပါးသီလတိုက်ခါပုဂ္ဂိုလ်ပဲအဓိကထားပြီးတော့တိုင်ပြေမှာရာဇတတမတာဥပဒေတရားအနေနဲ့အုပ်ချုပ်ခဲ့တယ်ပေးပြီးတော့အုပ်ချုပ်ခဲ့တယ်စัจ java ဝိမင်းကြီးဖြစ်တဲ့အရှင်ခါကြတဲ့အခါမှာတော့တဲ့အဲ့ဒီတဲ့တခုပေါ်လာတယ်အဲ့ဒီတခုကယထာဗုဒ္ဓံစပုံစတာကိုယ်မှာတရားသဖြင့်ရှားပွေစုဆောင်ရရှိထားတဲ့ပစ္စည်းဥစ္စာဖြင့်သာလင်ပါလေမြတ်တအောင်သုံးဆွေးကြကိုယ်မှာကံတရားကအကျိုးပေးလာတဲ့အတိုင်းကိုအားထုတ်လို့ရရှိလာသောပစ္စည်းဥစ္စာဖြင့်သာမြတ်မြတ်တာသုံးဆောင်ကြမတော်မတရားလောဘရှိရှုကြံစေပြီးတော့ပါလေသူများထံမှာဘေရောမှပါလေမဟုတ်တာကိုရှောက်မလုပ်ကြနဲ့ဆိုပြီးတော့ယထာဗုဒ္ဓံစဘုံစထဆိုတဲ့ဒီစကားလုံးတစ်ခုပါတယ်ကဲမင်းတို့အဲ့ဒါကတော့မာတုဒ္ဒဗနာစတ်တို့ဆိုတာဘုရားရှင်ပြိဋိဘံစံတော်မူခါနီးဒီကနေ့ကုသိနာယုံဆိုတဲ့အလုံးဒီသာမှုအင်ဂျင်တို့မှာမာတက္ကရာ148ခုကဆုံလာပြီနေ့ညပန်းခေါင်းရရှင်လောက်မှာဒီတုတ်တန်ကိုဟောခဲ့တယ်ဒီတော့အားလုံးကိုပန်းကြုံလိုက်လို့ရှိရင်တိုင်းပြည်တစ်ခုယာတိဥဒုမှန်ကန်ဖို့တိုင်းပြည်မှာပဋ္ဌာန္တရာကတယောက်နဲ့တယောက်လဲနေတွေနဲ့ပတ်ဖြတ်သိကြည်ပစ္စည်းချင်းဆိုတဲ့ကတ်ဆိုအစာရည်စာငါမခေါင်းပါခြင်းရှားပါလာခြင်းဆိုတဲ့ရောဂန္တရာကတ်ဆိုကြီးတွေအနာယောဂဝေဒနာဖိစီနှိမ့်ဆက်တယ်ဆိုတဲ့ဗာလဲရောဂန္တရာကတ်ဆိုကြီးဒီကနေ့ကမ္ဘာ TV သတင်းတွေထဲမှာပဲကြည်ကြည်ကိုယ်နိုင်ငံသတင်းတွေအမြဲတမ်းစာဆောင်ထဲမှာလေပေါ်ပြသတင်းတွေမှာပဲဒီဟာတွေအားလုံးကိုလေကြိုလွှားညီးချမ်းရဲ့စိတ်မှန်ကိုလေလိုရင်တော့ဒီကုရုဓမ္မစတ်တော်နဲ့တိက္ကနိမကုရုဓမ္မစတ်တော်နဲ့မင်းတို့မဟာသုဒ္ဓသနာပုတ်တံမှာလာတဲ့အတိုင်းတစ်
နိုင်ငံသူနိုင်ငံသားအားလုံးကိုယ်နိုင်ငံကိုတကယ်ကြီးရှင်းဈေးရှင်းပါတယ်ဆိုတဲ့လူဒန်းစားတွေကိုယ်နိုင်ငံကိုကကြီးသုံးပါကျိုးလွှားဈေးရှင်းပါတယ်ဆိုတဲ့လူဒန်းစားတွေကိုယ်နိုင်ငံကိုအသိဉာဏ်နဲ့ရှင်းပြီးရှိပါတယ်ဆိုတဲ့လူဒန်းစားတွေညီချမ်းရဲ့အစိမ့်မှလမ်းကြောင်းကိုရွေးရှင်ရင်အဂရိကနေဗုဒ္ဓဟောထားတဲ့တရားတွေမှာလာတဲ့ပါလဲ၅ပါးသီလကိုခါဝါပစုမှာလုံခြုံစွာစောက်တည်ခြင်းဆိုတဲ့ဒီကျင့်မှတ်တစ်ပါးတခြားရွေးစရာမရှိဘူးဆိုတာကိုဗုဒ္ဓဘာသာနိုင်ငံသူနိုင်ငံသားလက်ခံဖို့လိုအပ်တယ်ငါနဲ့မတူငါရန်သူဆိုတဲ့ပုံစံမျိုးနဲ့သွားနေလောကတော့နိုင်ငံဘယ်လိုနေနဲ့မှမညှိချမ်းဘူးယာတိဥရုလည်းမှန်မှာမဟုတ်ဘူးဒုဗေခန္ဓရာကတဲ့ဆက်ရောက်နေမယ်ပဋ္ဌာန္တရာကတဲ့ဆက်ရောက်နေမယ်ရောဂန္တရာကတဲ့ဆက်ရောက်နေမယ်နော်အဲ့ဒါတွေကဒီတောသနလာပြေနဲ့ဥရုဓမ္မဇတ်တို့ကိုကြောင့်ပြုပြီးမှဒီကနေ့မင်းတို့ဆက်ဆက်ပြီးတော့ပြောတာမာတုဒ္ဒတနာသုတ်ကတော့ဖယားရှင်တောသနလာပြေနဲ့မဟောတာမဟုတ်ဘူးပရိနိဗ္ဗာန်စံတော်မူတဲ့ကဆုံလာပြေနေမှာနော်မြတ်စွာဘုရားနောက်ဆုံးဟောခဲ့တဲ့သုတ်တာဒါလေးကိုလည်းပဲပုသုဒ္ဓရစီရှင်တယ်ဒီချက်မကပို့ပြီးတော့မင်းတို့သိစေရှင်တယ်နော်သာသနာ့ဘအခါကာလမှာဒီ၅ပါးသီလနဲ့ပတ်သက်ပြီးတော့တချို့ကပြောကြတယ်၅ပါးသီလဆိုတာဗုဒ္ဓဘာသာမှာသာမဟုတ်ပါဘူးဟိန္ဒူဘာသာမှာလည်းရှိတာပဲဘာသာကြီးလေးခုအနေနဲ့ကြည့်မယ်ဆိုဟိန္ဒူဘာသာဒီဗုဒ္ဓဘာသာဗုဒ္ဓမှာဖြစ်မိတုန်းကပဲသူတို့အိန္ဒိယနိုင်ငံတွေမှာရှေ့ကပို့ပေါက်ခဲ့တဲ့ဘာသာရသူတို့တထွေရလည်းပဲသူများတဲ့ကောမတသူဥစ္စာမခိုးကာမေတုမိစ္ဆာသဝေဝရှောင်းကျင်မௌမမလညာပြောဆုံးမှရှောင်းကျင်မူရစတာတရေတရေမတော့စသည်ဖြင့်သူတို့ဘာသာမှာလေဒီအကျင့်ရှိသည့်အတွက်ကြောင့်ဗုဒ္ဓဘာသာကအဲ့ဒီကဟိန္ဒူကကူးချထားတယ်လို့ဒီလိုလည်းပဲတချို့ကပြောကြတယ်မဟုတ်ပါဘူးကွာဗုဒ္ဓဘာသာမှာသုံးနေတဲ့ဒီ၅ပါးသီလရှေခံတရားသာမဟုတ်ဘူးအနိစ္စဒုက္ခအနတ္တဆိုတာသူတို့ဘာသာမှာမရှိပါဘူးမဲ့ခင်ရှိပါဆိုတဲ့အကျင့်ဟာသူတို့ဘာသာမှာမရှိပါဘူးနော်မဲ့လေးပါဖို့လေးပါနိဗ္ဗာန်ဆိုတဲ့လောကုတ္တရာတရားသူတို့ဘာသာမှာမရှိပါဘူးဒီတော့ဒါတွေတဲ့တစ်မပြောဘဲနဲ့တချို့ကအဲ့ဒီကနေပြီးတော့ကူးရှာတယ်လို့ဒီတော့အိန္ဒိယဘာသာကကဘာကြီးထဲမှာသူကအစိုးဆုံးပေါ်နေတာဗုဒ္ဓဘာသာကဒုတိယပြီးမှဒီဘက်ကပါတယ်ခရစ်ယာန်တို့အစ္စလာမ်တို့ဆိုတော့နောက်မှပေါ်ပေါက်လာတာနော်တကယ်ကဗုဒ္ဓတရားထဲမှာဘယ်နေရာမှာပဲကြည်မယ်နော်ငါကဒီမှာသုတ္တန်လာပြင်းနေနဲ့ဆိုင်တဲ့ကုရုဓမ္မဇတ်တို့အဓိကပြောပေမယ်တကယ်ကမင်းတို့သဘောပေါက်ဖို့က950ဇတ်တို့950ဆိုမယ်တကယ်က400 940နဲ့9ဇတ်ပဲရှိတယ်3ဇတ်လို့ခေါ်ရလွယ်ကူအောင်လို့950ဇတ်တို့လို့ခေါ်ထားတာအဲအဲ့ဒီထဲမှာမြတ်စွာဘုရားကတိုင်းပြည်တစ်ခုကိုညှိချမ်းအောင်လုပ်တဲ့နေရာမှာ၅ပါးသီလကိုပဲအဓိကထားပြီးလုပ်ကြတယ်တိုးတော့ဘယင်အနေနဲ့ကတော့ပေါ့ကွာနော်ပို၍ကျင့်စဉ်တရားတွေကတိုင်းသူပြည်သားတဲ့ပို့ပြီးတော့ကျင့်သုံးရမယ်ဒီအကြောင်းအရာလေးတွေကိုငါနေလောက်မင်းတို့ကိုမှပြောခြင်းတယ်ဒီတော့ဘုရားလောင်းတွေကသာသနာ့ဘခါကာလမှာဒီကျင့်စဉ်တရားတွေနဲ့ပတ်သက်ပြီးတော့ဘယ်လိုသိလဲဘုရားမပွင့်ပေးနေဆိုရင်ဘုရားပွင့်တာကတော့ဗုဒ္ဓဟောတယ်ဘုရားမပွင့်ပြီးရှင်ခါကာလမှာဘာဟောလဲဥပမာသီလဆိုပါဆိုမင်းတို့တိုက်ခါသာစီရောသမာပိုင်နာဆိုတဲ့ခွင့်နဲ့ပတ်သက်ပြီးတော့ပါရာဇိကမှာပါဘူးလားပါပါတယ်ပထမပါရာဇိကမှာနော်အဲ့ဒီမှာတိုက်ခါဆိုတဲ့ပုံနဲ့ပတ်သက်ပြီးတော့မင်းတို့ငါကပါရာဇိကကြားတော့ဘယ်နေရာကပြောကျေညက်တယ်ပေါ့ကွာနော်အထာဂရမင်းငါဆိုမကြည့်ပေးနဲ့ကိုစာဝပို့ရှာလို့ရပါတယ်စာမျက်နှာနဲ့ပြောရမယ်ဆိုရင်209လောက်မှပါဠိနဲ့ပြန်ပြီးကြည့်နော်အဲ့ဒီထဲမှာသီလနဲ့အတိသီလကိုဖွင့်ဆိုထားတဲ့ခန်းငယ်တမ်းမှာပြင်စင်ကတတ်သင်္ကသီလမေဝါဟုတ်လား၅ပါး10ပါးဆိုတဲ့သီလဟာပါမန်သီလသာဖြစ်ပါတယ်အတိသီလမဖြစ်ဘူးဆိုတဲ့အခါကတော့ဒါတော့မှပြင်စနေရတဲ့တတ်သင်္ကရှစ်ပေါသီလတော့မဖြစ်ဘူးဒါပဲမဲ့အစအဆုံးကိုမြင်သဖြင့်အလေကိုလည်းသိရရင်ဘာနေရတော့မင်္ဂဗရဝလစတာနီအဲ့ဒီပါဠိမှာမင်းတို့မင်္ဂဗရဝလစတာနီထာဂရကရေးထားတဲ့ပြင်စင်ကတတ်သင်္ကသီလမေဝ၅ပါးတော့8ပါးတော့10ပါးတော့ဆိုတဲ့9ပါးတော့ဆိုသီလပါမန်သီလသာဖြစ်ပါတယ်တဲ့။ဘာကြောင့်လဲ။တိုင်ဟိဗုဒ္ဓေဥပ္ပန္နေပိအနုပ္ပန္နေပိလောကေဘောတတိယေဝအဲ့ဒီ9ပါးသီလဆိုတဲ့သီလမျိုး8ပါး9ပါး10ပါးဆိုတဲ့သီလမျိုးဟာဗုဒ္ဓေဥပ္ပန္နေပိအနုပ္ပန္နေပိလောကေဘောတတိဆိုတာပါ။ဘုရားပွင့်သည်ဖြစ်စေမပွင့်သည်ဖြစ်စေသာသနာတွဲမှာဖြစ်စေသာနာဘမှာဖြစ်စေပါလေ။လူတွေကကျင့်သုံးနေကြတဲ့သီလတစ်မျိုးပါလို့မင်းတို့ပါရာဇိကအထာဂရဆိုင်နာဘယ်လောက်နော်209မှာအဲ့ဒီလိုဖွင့်တယ်ဗုဒ္ဓေဥပ္ပန္နေတတမေတိလေဗုဒ္ဓဘိဗုဒ္ဓသာဝကဘိမာဇနာသမာဓိပိတိ
အဲ့ဒီထားကြကိုပြန်ကြည့်ဖယားပွင့်တော်မူတဲ့အရှင်ခါကာလမှာတော့တသမင်တီလေဗုဒ္ဓဘုရားသာဝကပြီးမာသနာသမာဓိမိတိလူတွေကိုဘယ်သူကစောက်တည်ခိုင်းတယ်ဖယားရှင်ကိုယ်တိုင်ကလည်း၅ပါးသီလကိုလုံခြုံစွာစောက်တည်ဖို့ဟောပြတယ်ဗုဒ္ဓသာဝကဖြစ်ကြသောယန္တန်ဃာတွေကလည်းပဲဒီလို၅ပါးသီလအကြောင်းကိုဟောပြကြတယ်အနုပ္ပန်နေဗုဒ္ဓမြတ်စွာဘုရားမပွင့်တဲ့သာသနာ့ဘအခါကာလကြတော့ဘသူတွေကဟောပြလဲဆိုမင်းတို့အဲ့ဒီထားပါလေတိပိစိကဗုဒ္ဓဘီပါတော့သာသနာ့ဘအခါကာလမှာပွင့်တဲ့နှစ်သင်ရှည်နဲ့ကဘာတသိန်းပွင့်မှပိစိကဘောဓိစုကိုရရှိပြီးပွင့်လာတဲ့ပိစိကဗုဒ္ဓဘုရားတွေကလည်းပဲ၅ပါးသီလကိုတော့စောင့်တည်ခိုင်းကြပါတယ်တဲ့ဒါဝေလာဆိုတော့ကာမဝါဒီနောသဓမ္မိကသမဏဗျာမနာကံကံဤကြိုတရားကိုတဲ့ဝင်ယုံကြည်တဲ့တရားရှိတဲ့သမဏဗျာမနာဆိုတဲ့ပုဂ္ဂိုလ်တွေကလည်းပဲဒါဗုဒ္ဓဘာသာတော့မဟုတ်ဘူးเนาะသာသနာ့ဘအခါကာလသူတို့တွေကလည်းပဲပါတယ်ဒီသီလကိုပါလေသူတို့စောင့်တည်ကြပါတယ်တဲ့ဒါပဲလားဆိုတော့မဟုတ်သေးဘူးစက္ကဝတိမာရာဇာနောစဟုတ်လားစัจ java မင်းတွေကလည်းပဲဒီသီလကိုစောင့်တည်ခိုင်းကြပါတယ်ဒါပဲလားဆိုတော့မဟုတ်ဘူးမဟာဗောဓိတတ္တောစမာသနာသမာဓိမိတိဖယားစုပန်ထားတဲ့ဗောဓိတတ္တဘုရားလောင်းကျိုးကြီးတွေကလည်းပဲဒီ၅ပါးသီလကိုပဲစောင့်တည်ခိုင်းကြပါတယ်တဲ့တိုင်းပြည်ညီချမ်းရဖို့အတွက်နော်ကကြည်သုံးပါးကိုကြော်လွှားဖို့အတွက်ဖယားပွင့်မှသာတယ်မဟုတ်ပါဘူးသာသနာ့ဘအခါကာလမှာပိစိကဗုဒ္ဓတို့ကာမဝါဒီသမဏဗျာမနာပုဂ္ဂိုလ်တို့နောက်ကစัจ java မင်းကြီးတို့ဖယားလောင်းတို့ကစောင့်တည်ခိုင်းပါတယ်ပါမန်ပိပန္တိတပညာရှိပုဂ္ဂိုလ်တွေကကိုယ်တိုင်နဲ့ပဲစောင့်တည်တယ်သူများကိုလည်းပဲစောင့်တည်ခိုင်းကြတယ်အဲ့ဒီလိုပါရာဘခါလာမှာအလုံးတို့ကြီးများဒီ၅ပါးသီလကိုစောင့်တည်ခိုင်းကြသည့်အတွက်ကြောင့်တေတံကုတလံတမ္မံပရိပူရေတွာဒေဝေတုစမနုဿေတုစတံပတ်တင်အနုဘဝန္တိတဲ့သာသနာ့ဘခါကာလမှာနတ်ပြည်သူဒီလူတွေသွားကြတယ်ဆိုတာတခြားနဲ့သွားတာမဟုတ်ဘူးဒီသူတော်ကောင်းကြီးတွေကဒီလိုဟောပြသည်ကြတို့ဒီ၅ပါးသီလလမ်းကြောင်းပေါ်မှာပဲမှန်ကန်စွာစောင့်တည်ရှောက်နှံ့ကြသည့်အတွက်ကြောင့်သေပြီးတဲ့နောက်မှာလူပြည်နဲ့နတ်ပြည်ရောက်ကြပါတယ်လို့မင်းတို့သင်တဲ့ပါရစိကအထာဂရစာမျက်နှာ209တိုက်ခါသာစီကသမ္မာမန္တဖွင့်ပါဠိမယ်နော်ပြန်ပြီးတော့ကြည့်အမတန်တူယူစရာကောင်းတယ်ငါဒီမှာကုရုဓမ္မဇတ်ဆိုတော့တိက္ကနိဗ္ဗာန်ဆိုမင်းတို့တို့အလှမ်းဝေးနေတယ်ခက်တာမဟုတ်ဘူးတော့စာချတာဓမ္မစီယဓမ္မဆိုတာကိုယ်ကင်တဲ့စာပေထေကနေပြီးတော့၅ပါးသီလနဲ့ပတ်သက်ပြီးတော့ဘယ်လိုဖွင့်တယ်ဆိုတာကိုလည်းပဲသိဖို့အတွက်ဒါပြောပြတာသီလခဏနဲ့ပြောရမှာလားမင်းတို့သီလခဏမှာသုလသီလအဖွင့်ဘယ်ခဏမှာဘယ်တော့မှပါတော့ဗျာမဇာလာတော့မှပါတယ်ပြီးမှကံ၅ပါးသီလနဲ့ပတ်သက်ပြီးတော့အပြည့်စုံပါမညာဖလားတော့မှလည်းဖွင့်တယ်သုလသီလနဲ့ပတ်သက်ပြီးတော့ရင်ပြောမယ်မင်းတို့တဲ့အတွက်မဟုတ်ဘူးကိုတနိုင်ငံလုံးကဘာသူကဘာသာအလုံးအတွက်ပฏิတံဝေကရစေဖို့သင်္ခန်းစာရစေဖို့အတွက်နည်းနည်းပြောပြမယ်ဘုရားရှင်ကညမဇာလာသုံးပါတိုင်းပြည်ကိုတကယ်ကြီးချမ်းစေခြင်းကြီးပွားစေခြင်းတိုးတက်စေခြင်းကိုရှင်းစာတရားလက်ကင်ထားပြီးတော့အသက်ရှင်စေခြင်းလို့ရှိရဲ့သုလသီလထေမှာအရိကကြတဲ့စကားလုံးကဗိနာနာပန္ဒတာဗဟိတာနာဝအနုပ္ပရာတာဒီစကားနှစ်ရဘုရားရှင်ကိုယ်တိုင်ဟောထားတယ်မိမိတိုင်းပြည်ကိုတကယ်ကြီးချမ်းရဲ့ဆိုင်မှရရှိခြင်းတယောက်နဲ့တယောက်ပြဿနာမဖြစ်ကကြည်သုံးပါးကိုကြိုလွှားခြင်းရင်ပထမရှိဥစွာလိုအပ်တာကဗိနာနာပန္ဒတာတူနဲ့တူတပါတီနဲ့တပါတီတပက်ခါနဲ့တပက်ခါကွဲပြားလာပြီဟဲ့ဆိုရင်ဗိနာနာပန္ဒတာအဲ့ဒါကိုဘာလို့ရမှာနော်စိတ်ဆိုင်ပြပါမင်းတို့မိပြည့်တယ်ဆိုတာကတော့တို့နိုင်ငံမှာဒါအဆမ်းမဟုတ်တော့ဘူးနော်ရိုးနေပြီဒီတော့မိပြည့်ရင်ငါဩဝါဒကိုဆက်ပြီးတော့ပေးပါမယ်မင်းတို့ဒီကလိမ့်လွန်ထားတယ်ဆိုတော့မိပြည့်ရင်အတန်လိုင်းကတော့မကြားနေကြမှာပေါ့ကွာကဲအဲ့တော့ညီချမ်းရဲ့စိတ်မှန်ကိုတကယ်လိုချင်ပါတယ်ဆိုတဲ့အုပ်ချုပ်သူလူဒန်းစားတွေပါတီနိုင်ငံရဲ့သမားဖြစ်စေအမျိုးသားနိုင်ငံရဲ့သမားဖြစ်စေကျန်တဲ့တိုင်းသူပြည်သားဖြစ်စေပါရေးကြီးတော့ဗိနာနာဗန္ဒတာကိုယ်နိုင်ငံမှာကွေးပြားမှုဆိုဖြစ်နေကြတော့လူစုတွေကိုညီညွတ်မှုရအောင်စစ်ဆက်ပေးနိုင်ရမယ်။နေပိဒါနာနုပ္ပရေတာအနုပ္ပရတာညီညွတ်ကမ္မတဖြစ်ုံနဲ့မပြီးသေးဘူး။တန်ဒီကာမဖြစ်အောင်လည်းပဲကိုယ်တိုင်ကလေးပါတယ်။အဲ့ဒါတွေကိုပို၍ညီညွတ်တဲ့ညီညွတ်အားပေးရမယ်။သုလသီလအနေနဲ့ဒီဆန်းလောက်မှမရှိဘဲနဲ့ကတော့၅ပါးသီလစတာလေးပြည့်စုံဖို့ဆိုတာမဖြစ်နိုင်ဘူး။တိုင်းပြည်မှာညီချမ်းရစာမရနိုင်ဘူး။ဒီကနေ့ဘာဖြစ်နေကြတော့တူနဲ့တူတစ်ဘက်ခါနဲ့တစ်ဘက်က
နေနေတော့အဲ့ကြောင့်ဖြစ်ပြီးရင်ဟုတ်လားမဲတော့မီဒီယာကပဲကြည့်မလားနော်နိုင်ငံရေးသမားတွေအသီးသီးပဲကြည့်မလားကိုယ်နိုင်ငံမှာဆွဲပြီးတော့ဖြဲပြလိုက်ကြတယ်နော်ရင်ကျက်စေဖို့ဆိုတာမဖြစ်နိုင်ပါဘူးဒီတော့ပိဏ္ဏနာသန္တာတာသိဒါနာအနုပ္ပရာတာဆိုတဲ့ဘုရားရှင်သုလသီလအစင်မှာတကယ်ငြိမ်းချမ်းရေးကိုတကယ်လို့ရှင်ပါတယ်ကိုယ်တိုင်ပြည်မှာဘက်ဆုံးကြည်ပေါ်တိုးတက်စေရှင်ပါတယ်ကက်ကြီးသုံးဘက်ကိုကြိုလွှမ်းစေရှင်လို့ရှိရင်လူတိုင်းနှလုံးသားတွေမှာအခြေခံဒီနှစ်ချက်လောက်တော့ပြည့်ဖို့လိုအပ်တယ်ဆိုတဲ့အကြောင်းဗျမ္မစရာသုံးမှာဟောထားတယ်ပြဿနာမဖြစ်နဲ့နေပါဘူးပြဿနာအဲ့ကြောင့်နေပေါ်လာလို့ရှိရင်အဲ့ဒါကိုပြန်ဆွဲစီအဲ့ဒီတော့စိတ်ကမတ္တနဲ့မဖြစ်သေးဘူးညညောင်းနဲ့မပြီးသေးဘူးညညတဲ့ညညအောင်အာလုံးဝမ်းပြီးတော့တန်ဒီကမှပြန်ပြရမယ်ဒီနှစ်ချက်ဒီအမ္မတာမှအရေးကြီးပါတယ်အဲ့ဒီနှစ်ချက်မဖြစ်ပေနဲ့ငြိမ်းချမ်းရေးဘယ်လိုနေနဲ့မှမရဘူးဒါတစ်ချက်ဒီထဲမှာကပို့ပြီးတော့မင်းတို့ပါမညာဖလားသုတ်တန်နဲ့ပြောရမလားပြောစရာတွေ၅ပါးသီလတွေအများကြီးပါနော်မာဓမပါဠဇတ်တို့နဲ့ပြောရမလား၅ပါးသီလအမ္မတာအရေးပါတယ်ဆိုတဲ့အကြောင်းဒီထဲမှာကဘုရားရှင်ကပြန်ပြီးဟောထားတယ်မင်းတို့ပါမညာဖလားသုတ်တန်မှာပါတုဓမ္မရုစီရာစာပါတယ်နော်ပါတုပညာနဝနရောပါတုမိတ္တာနာမတုဘောပါပတ္တကရဏဒုက္ခဒါကပါမညာဖလားသုတ်တန်သုံးပါပါတုဆိုတဲ့ပုံနဲ့အပွင့်နဲ့ပတ်သက်ပြီးတော့အကောတာရကထုတ်ပြတဲ့နေရာမှာဘေဇတ်တို့ထုတ်ပြတာနော်ဥမ္မာဒန္ဒီဇတ်တို့ကိုထုတ်ပြထားတယ်ဥမ္မာဒန္ဒီဇတ်တို့ဂါထာအများကြီးတွေကဒီတဂါထာထုတ်ပြထားတယ်အဲ့ဒီထဲမှာဘာပါလဲကိုယ်နိုင်ငံကိုတကယ်ချစ်ပါတယ်ငြိမ်းချမ်းရေးစိတ်မှန်ကိုတကယ်ရစေရှင်ကကြည်သုံးပါးကိုကြိုလွှမ်းစေရှင်လို့ရှိရင်အဲ့ဒီမှာအင်္ဂါ၄ချက်ပြထားတယ်ဒီအင်္ဂါ၄ချက်နဲ့ပြည့်စုံအောင်တိုင်းပြည်ကိုတည်ဆောက်ကြပါအမှန်တရားငြိမ်းချမ်းမယ်ကြီးပွားမယ်တိုးတက်မယ်ညီညွတ်မှုစိတ်မှန်ကိုရမယ်ဘုရားရှင်အမခံချက်ပေးထားတယ်အဲ့ဒီ၄ချက်ကိုဒီအတွက်ကြောင့်ဘုရားရှင်ကိုယ်တိုင်ဟောကြားထားတဲ့ဓမ္မဥပဒေတာမှတပါအပြင်ဖက်ထွက်ပြီးတော့ငါတို့မပြောစရာအကြောင်းမရှိဘူးဗုဒ္ဓဘာသာဖြစ်တဲ့အတွက်ကြောင့်ဒီဓမ္မဥပဒေစိတ်ကံ၄ချက်ကိုတော့ဟောရမယ်ပြောရမယ်သဘောပေါက်လုပ်ရမယ်လက်ခံတာမလက်ခံတာဒါနိုင်ငံသူနိုင်ငံသားအများဒီအတွက်သာဆိုင်တယ်ငါတို့မှာဗုဒ္ဓဘာသာတော်ဖြစ်တဲ့အတွက်ကြောင့်ဒီကိုယ့်ရဲ့ရှေ့ကရှေ့သူတော်ကောင်းကြီးများရှမှတ်ခဲ့တဲ့ကောင်းမြတ်တဲ့တိုင်းပြည်ကြီးပွားရေးလမ်းကြောင်းတွေကိုလည်းပဲမပြစ်ပေပါနဲ့ဆက်လက်ပြီးတော့ကျင့်သုံးပါဒါတွေကိုအားလုံးပြောင်းလို့ရှိရင်တန်ပြီဆိုတဲ့ခေါင်းစဉ်အောင်မှာအကုန်လုံးပြောင်းပြလေလို့မသင့်တော်ဘူးကွာနော်ဝေနီဓမ္မကိုတော့လက်ခံရမယ်လို့ပါတယ်အဲ့ဒါကိုလက်မခံဘူးဆိုရင်လည်းပဲအားလုံးတန်ပြီပြည့်စုံမယ်ဒီထဲမှာအားလုံးဟောတာတဲ့ဥမာဒန်ဒီဇတ်တို့ထဲမှာဥမာဒန်ဒီဇတ်တို့ဆိုပေမဲ့တကယ်ကြတဲ့အခါမှာဘသူကဟောတာဖယားလောင်းတိဝိမင်းကြီးကရှင်သာရိပုတ္တရာလောင်းအဘိပါဒကစိတ်သူကြီးကိုဟောပြနေတဲ့အခါမင်းတို့ငါတို့အုပ်ချုပ်တဲ့နိုင်ငံမှာငြိမ်းချမ်းရေးဆိုင်မှန်ရဖို့ကကြည်သုံးပါးကိုကြိုးလွှားဖို့အတွက်ငါတို့မှာလေးဌာနပတ်မှတ်ကြရအောင်ဆိုပြီးတော့ဟောပြတဲ့အခါမှာဖယားဖြစ်တဲ့အခါမှာငါဒီယာတိဝိမင်းကြီးဘဝတုန်းကဒီလိုအုပ်ချုပ်ခဲ့ပါတယ်တဲ့တိုင်းပြည်ကကြည်သုံးပါးကိုကြိုးလွှားဖို့ငြိမ်းချမ်းရေးဆိုင်မှန်ကိုရဖို့ဆိုပြီးတော့ပြန်ဟောတဲ့အခါမှာဒီခန့်ငန္တာတွေပါလာတယ်တေပါရုဓမ္မရုစီရာစာအုပ်ချုပ်တဲ့လူတန်းစားဆိုတာဘဝေနီဓမ္မဆိုတဲ့ရှေ့သူတော်ကောင်းတွေအဆိုင်လာတွေကိုလည်းပဲကျင့်သုံးခဲ့တဲ့လမ်းကြောင်းတွေကိုလည်းပဲဓမ္မဥပဒေသားတစ်ခုအနေနဲ့လိုက်နေကျင့်သုံးနိုင်ရမယ်ဒါနဲ့ပြီးပြီလားဆိုတော့မပြီးသေးဘူးပါသေးတော့သုစရိတဓမ္မကာယသုစရိတ်၃ပါးမင်းတို့သူပြောစရာမလိုဝစီသုစရိတ်၄ပါးမနောသုစရိတ်၃ပါးဒါကိုလည်းပဲအုပ်ချုပ်တဲ့လူတန်းစားကတကယ့်ကိုသူတော်ကောင်းနှလုံးအဆိုင်သုံးပြီးတော့လက်ခံကျင့်သုံးတဲ့သူဖြစ်ရမယ်နှစ်ပါရုပညာနဝနရောပါရိပညာနဝနရောဆိုတာပညာနဝနရောတိုင်းပြည်ပြည်သားလူအများတွေကလည်းရဟန်းရှင်သူပြိတ္တတွေအလုံးကလည်းပဲပညာနဝတဲ့အကြောင်းအကျိုးအကောင်းအဆိုးကိုနေရာတကာမှာခွေးရှမ်းစိတ်ပြသိမြင်တတ်သောပညာတတ်ပုဂ္ဂိုလ်ဖြစ်ရမယ်ပညာတတ်ဆိုတာလောကီဘွေးရထားတာမရတာနဲ့ဘာမှမဆိုင်ဘူးဒီစာပိတ်ထဲမှာပညာနဝကိုအဲ့ဒါလေးပဲသိဖို့လို့တဲ့ပညာနဝဆိုတာခုနကပြောခဲ့ပြီဒီလိုက်ခံဇမသနာသုတ်တန်ထဲမှာလာတဲ့အတိုင်းဗိညာဏသန္တာတဝေပြနေတာကိုစေစားနေရမယ်ဗိဒါနာနုပ္ပရာတာညီညွတ်ပြီးဖြစ်တဲ့ပုဂ္ဂိုလ်တွေပေါ်ရညီညွတ်တဲ့ညီညွတ်အောင်တန်လီကာမဖြစ်အောင်ပေါ်ရအားပေးရမယ်ရှိမြောက်မယ်ဝန်းရံပေးရမယ်ဓမ္မတာနဲ့တိုင်းပြည်ညီချမ်းမှာပါလားဆိုတဲ့အကြောင်းကျိုးကောင်းဆိုခွေးချမ်းစိတ်ပြသိမြင်တတ်တဲ့တိုင်းသူပြည်သားမျိုးဖြစ်မှတာနဲ့အဲ့ဒီတိုင်းပြည်ကကောင်းလာမယ်တိုင်းသူပြည်သားကအဲ့လိုလည်းပဲကိုယ်ပြန်ရှင်းသည့်တိုင်းပြည်ပျက်စီးကြောင်းညီညွတ်ရှင်းသည့်တိုင်းပြည်ကြီးပွားကြောင်းလို့ဒီလောက်မှအသိဉာဏ်မရှိဘဲနဲ့ယံပဲဖြစ်နေရုံကတော့တိုင်းပြည်မှာညီချမ်းရေးဘယ်လိုနေနေမှာမရနိုင်ဘူးဆိုတာကိုပါဠိပညာတော်တော့အုပ်ချုပ်တဲ့လူတန်းစားကဒီလိုသူ့ဖက်ကအင်္ဂါရပြည့်စုံတယ်မပြီးဘူး
တိုင်းသူပြည်သားတွေကလေအရာရာမှာရန်ဖြစ်နေုံနဲ့တိုင်းပြည်မငြိမ်းချမ်းဘူးရန်ဖြစ်နေုံနဲ့ကတ်ကြီးသုံးဘက်ကိုမကြိုးလွှားနိုင်ဘူးညီညွတ်မှုမဖြစ်ပြအောင်ဒီဆောက်ရမယ်ဒီပုံစံမျိုးနဲ့သာကြိုးလွှားနိုင်မယ်ဆိုတဲ့အသိဉာဏ်မျိုးဟာတိုင်းသူပြည်သားလူတွေဟာအသိဉာဏ်ရှိရမယ်လောကီဘွေရတာမရတာနဲ့ခိုက်ပညာတတ်တယ်မတတ်တယ်ဘာမှမဆိုင်ဘူးဒါဥမာရာဒီစတ်တို့ဒီမှာဖယားဟောတာတဲ့အင်္ဂါရက်တွေငါမင်းတို့ဖတ်ပြနေတာနှစ်ချက်ရှိသွားပြီတိတ်ကပါလဲပါရုဓမ္မရုစိတာစာနှစ်ကပါရုပညာနဝနရောသုံးပါရုမိတ်တနာမတ်တို့ဘောမိတ်တနာမိမိတိုင်းပြည်မှာရှိနေကြသောကလျာဏမိတ်ကောင်းဆွေကောင်းဆိုတဲ့သီလသမာဓိပညာသိက္ခာနဲ့ပြည့်စုံကြသောပုဂ္ဂိုလ်တွေပေါ်မှာအတုဘောစေဆိုခြင်းပြမခြင်းဆိုတဲ့ဒီစကလုံးမျိုးတွေနဲ့ဘယ်တော့မှမတိုက်ခိုက်ပါနဲ့အာဃာရဝသဘောမျိုးနဲ့မဆက်ဆံပါနဲ့ဒီကနေ့အဲ့လိုမဟုတ်ဘူးမင်းတို့တိုင်းပြည်မှာကိုယ့်ထက်သီလသမာဓိပညာသိက္ခာ300အကျင့်မြတ်ဖြင့်ရှိနေကြသောမိဖဆရာသမားစသည်တို့ကိုဆေရမှန်ဆိုရမှန်သည်အပြစ်ပါတစ်ခုပါလားလို့ဒီလိုနှလုံးမသွင်းပေနဲ့ဖြစ်ခြင်းသည်ပါရုမိတ်တနာမတ်တို့ဘောဆိုတဲ့တတ္တိယအင်္ဂါချွတ်ရွံ့နေသည်ကြောင့်ဒါလည်းပဲတိုင်းပြည်ကြီးချင်းတွေမဟုတ်ဘူးပျက်စီးကြောင်းပဲဖြစ်တယ်ကကြီးသုံးပါးကိုကြိုးလွှားဖွင့်နိုင်ဖို့ဆိုတာမလွယ်ဘူးဘုရားရှင်ကကကြီးသုံးပါးကိုကြိုးလွှားရှင်ပါရုမိတ်တနာမတ်တို့ဘောမိမိရဲ့တိုင်းပြည်မှာကလျာဏမိတ်ကောင်းဆွေကောင်းဆိုတဲ့မင်းတို့ဆိုရင်အဆွေကောင်းမကြီးဆိုပါစို့ကွာအဆွေကောင်းမကြီး10နှစ်မှာပါတဲ့ကိုယ့်တဲ့သီလသမားတွေပညာသိက္ခာ300ကျင့်မြတ်ဖြင့်မြင့်မြတ်တဲ့ပုဂ္ဂိုလ်တွေကျေးဇူးရှင်ပုဂ္ဂိုလ်တွေမိဘဆရာသမားတွေပါပေသောအခါမှာဂါရဝနိငဝါတကင်းမေးတဲ့အပြုအမူမျိုးအပြောဆိုမျိုးနဲ့ဘယ်တော့မှမလုပ်ပါနဲ့ဒါလည်းပဲတိုက်ပြရညီချင်ရင်မရနိုင်ဘူးကြိုက်ကြည့်3ပါးကိုကြိုလွှားလို့မရဘူးနောက်ဆုံးပါပဒကရဏဒုက္ခမိမိဉာဏ်ဖြင့်ရှင်းရှင်းလို့ဒါဟာမကောင်းမှသိပါလေရဲ့မကောင်းတဲ့လမ်းစဉ်မှာသိပါလေရှောက်လိုက်နေပြီဆိုရင်လည်းပဲမဖြစ်နိုင်ဘူးနောက်ဆုံးပါပဒကရဏဒုက္ခဘုရားစိုက်တော်ရိယသူတော်ကောင်းများမကောင်းဘူးဒါအကုသိုလ်အလုပ်ပါပဲလို့အတ္တမဘာရဲ့သတ်မှတ်ထားတဲ့ဟာကိုတော့ဝေဝေကရှောင်ကြည့်ရမယ်စုစုပေါင်းအဲ့ဒီ၄ချက်နဲ့ညီအောင်သားလေးရဲ့တိုင်းပြည်မှာမူရှာပြီးတော့ရာသဓမ္မတာဥပဒေပုံစံမျိုးကဲ့သို့ကျင့်သုံးပြီးနေထိုင်ကြမယ်ဆိုရင်အဲ့ဒီတိုင်းပြည်ဟာမိုးလေဝသမှန်မယ်ကာကြီးသုံးပါးကိုကြိုလွှားမယ်ညီချမ်းရဲ့စိတ်မှန်ကိုရမယ်ဒီကနေ့ဗုဒ္ဓစာပေထေကလာတဲ့ဓမ္မပရိသဓမ္မဥပဒေစိတ်ကံနဲ့မင်းတို့ကိုဖြစ်ပြနေတဲ့ကဘာကြီးတွေမှာတိုင်းပြည်ကဘာကြီးကိုပဲကြည့်မလားကိုယ့်ရဲ့နိုင်ငံပဲကြည့်မလားလူမျိုးတစ်မျိုးနဲ့တစ်မျိုးကျင့်သုံးနေကြတာကိုပဲကြည့်မလားလူမျိုးမတူလို့တရားနဲ့တရားဆက်ဆိုနေကြတာတွေကိုင်္ဂနာမတူလို့ဆက်ဆိုနေရပုဂ္ဂိုလ်ချင်းတရားနဲ့တရားသဘောထားမတိုက်နဲ့ဆိုင်နဲ့ဆက်ဆိုနေရဒါတွေအလုံးဟာနိုင်ငံကြီးချမ်းရကြောင်းမဟုတ်ဘူးနိုင်ငံပျက်စီးကြောင်းကကြည်3ပါးကိုကြိုးလွှားဖို့ဆိုတာဒါတော့ဒီကကြည်3ပါးကဘယ်တော့မှမထွက်မြောင်းနိုင်ဘူးဒါကြောင့်ဂရုဓမ္မအခါရိုနေ့နဲ့ပတ်သက်ပြီးတော့မင်းတို့အားလုံးသိတဲ့သိထိုက်တဲ့ကုရုဓမ္မဇတ်တို့သာမဟုတ်ဘူးဂရုဓမ္မအကြောင်းအရာရောမဟာဓမ္မပါရဇတ်တို့တွေရောသုလတိလသမ္မယဖလနော်ဗျမဇာလသုတ်တန်တွေသမ္မယဖလသုတ်တန်တွေအခုပြောခဲ့တယ်ဗာလဲဩမာရန်ဒီဇတ်တို့တွေကပါရကတွေနဲ့မင်းတို့ကိုအားလုံးပြောပြပါပြီဒါကြောင့်ကိုယ့်ရဲ့နိုင်ငံမှာညီချမ်းရဲ့စိတ်မှန်ကိုတကယ်လိုရှင်ပါတယ်ဆိုတဲ့ကြွေးကြိုနေကြတဲ့ပုဂ္ဂိုလ်တွေအခုဂရုဓမ္မအခါတော်နေ့မှာဘုရားအလောင်းတော်ကြီးများအမြဲတမ်းဟောပြပြောပြနေတဲ့၅ပါးပစ္စည်းတိုက်ခါပုဂ္ဂိုလ်နိုင်ငံသူနိုင်ငံသားကိုယ်စီလုံခြုံအောင်စောင့်ထိန်နိုင်မှသာလျှင်တို့ရဲ့နိုင်ငံသည်အခုဖြစ်ပြနေတဲ့ဒုဗ္ဗေခန္ဓာကဆိုကြီးတွေတရားနဲ့တရားသေကြေပျက်စီးတိုက်ဖြတ်နေကြတဲ့ဗာလဲပဋ္ဌာန္တရာကတ်တွေယောဂဝေဒနာဖိစီးနေတဲ့ရောဂန္တရာကတ်တွေကိုကြိုးလွှားမှာပါလားငြင်းချမ်းရဲ့စိတ်မှန်ရမှာပါလားတခြားမြတ်ဗုဒ္ဓပေးတဲ့လမ်းဆိုင်သေးမှာဒီ၅ပါးပစ္စည်းဆိုတဲ့လမ်းကြောင်းမှာတပါးတခြားအရှင်းရှင်းပြန်လာလေးစားခြင်းဆိုတဲ့ဒီတရားမျိုးမရှိဘူး။ကကြည်3ပါးကိုကြိုးစားနိုင်တဲ့လမ်းကြောင်းမရှိဘူး။ဒီ၅ပါးသီလကိုကိုယ်စီကုရုတန်းသူတိုင်းသားတို့ကဲတော့အတူယူပြီးတော့စောက်တည်နိုင်မှသာလျှင်ဒီလမ်းကိုကြိုးလွှားနိုင်မယ်ဒုက္ခလမ်းကြောင်းကိုကြိုးလွှားနိုင်မယ်လို့ခံယူပြီးတကားလားမင်းတို့လည်းပဲဒီအတိတရားနဲ့ကိုယ်လည်းနဲ့ကျင့်သုံးကိုယ်နဲ့ဆက်ဆိုင်တဲ့တရားဓမ္မတွေကိုဟောပြနိုင်ငံသူနိုင်ငံသားအားလုံးလည်းပဲဒီကနေ့ဂရုဓမ္မအခါတော်နေ့အနေနဲ့မှတ်ထားတဲ့၅ပါးသီလပိတ်ခါပုဂ္ဂိုလ်လုံခြုံသာစောက်တည်ပြီးတကားလားမိမိနိုင်ငံမှာကကြည်3ပါးကိုများများကြိုးလွှားနိုင်အောင်ညီချမ်းရဲ့စိတ်မှန်ရအောင်ကိုယ်မြတ်ကဘာကို၅ပါးသီလနဲ့တည်ဆောက်ကြပါလို့နော်ဒီနေ့ဩဝါဒပေးရတပည့်တော်ရဲ့ဩဝါဒအမြတ်နဲ့ပဲနေကုန်ချုပ်ပါသည်ရှင်မြတ်တို့ဘုရား